ခဲ့သူပါလေကျွန်တော်မွေးရမည်အညာကိုကျွန်တော်လေးပြန်မရောက်ဖြစ်တာကြာပြီခုဆိုကြခဲ့ပါပြီစကိုင်းတိုင်းကိုလေးမြို့ပိုင်တောင်များရွာကလေးစီကိုနေတိုင်းလွန်နေတယ်ဟောမင်းကပါရိတ်ငယ်လမ်းပေါ်မှာဟာကမြေကကြောက်တူးသမားပါမေတာတနေ့အောင်မြင်တဲ့ခါအဝေးကပြန်လာခဲ့မေအမေကိုလွမ်းသလုံးလောပန်းဘဝကိုလေးရောက်ကြည့်မည်ဘာမှမရှိတဲ့ဘဝမျိုးကနေကျွန်တော်စခဲ့တဲ့ကြောက်တူးသမားပါယုံကြည်တဲ့လောပန်းတစ်နေ့ဖြစ်ဒီတောင်ကြားရွာကလေးကိုသာဝေးက